ี่ซีบอยลุงเอดูแต่องบุซีบีแม่เอสเอ็มีชิงวินเอดูเชลจามาซูစင်ကာပူနိုင်ငံမှာဆက်လုပ်နေတဲ့တောက်ကြံနေထွေထွေရေကောက်ပွဲမှာကုစလေလောင်းတွေဟာစီယုံရေးကာလနောက်ဆုံးရဖြစ်တဲ့အင်ကာနေကမျက်စနှာချင်းပြည်သူတွေနဲ့လှုပ်များတဲ့စည်းဝေးတွေလုပ်ခဲ့ကြပါတယ်။သူတို့တွေအထက်မှာမြို့သားလှုပ်ရှားမှုပါတီထွေထွေတွင်ရင်မူစင်ကာပူရဲ့ဒုဝန်ကြီးချုပ်ဖြစ်တဲ့ဟန်ဆွင်းကီလေပါဝင်ပါတယ်။အခြေကံယူတဲ့အဖွဲ့ကုစားပြုမျက်စနှာနဲ့ကုစလေလောင်းဖြစ်တဲ့ဟန်ဟာဘဲတဲ့တောင်ပိုင်းစည်းကလူထုတွေ့ဆုံစီယုံရေးအတွင်းဒေသခံတွေနဲ့စကားပြောဖို့မနှက်ပိုင်းမှာအချိန်ကုန်ခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကြီးစကတဲ့ကအခြေတောင်အာရှနိုင်ငံတွေထဲပထမဆုံးရွေးကောက်ပွဲဖြစ်စင်ကာပူနိုင်ငံသားတွေဟာဇူလိုင်10ရက်နေ့မှာမဲယုံနေစီသွားကြမှာပါ။ဂျမားရဲ့အကြက်တဲနဲ့စီးပွားရေးကျဆင်းမှုတွေကြောင့်ဝန်ကြီးချုပ်လီချန်လွန်းရဲ့ပါတီကိုထောက်ခံကြမယ်လို့မျှော်လင့်ရပါတယ်။စင်ကာပူနိုင်ငံကို1959ကတည်းကအုပ်ချုပ်ခဲ့တဲ့ PAP ဟာစီးပွားရေးစီမံခန့်ခန့်မှုအတွက်ချီးကျူးခံရပေမဲ့မီဒီယာလွတ်လပ်ခွင့်နဲ့သဘောကွဲလွဲခွင့်တွေအတွက်တော့ဝေဖန်ခံရပါတယ်။PAP ပါတီဟာ2015ခုနှစ်မှာမဲပေးသူ 69.9% ခန့်တော့နဲ့ပြီးသက်အနိုင်ရခဲ့ပြီးလွှတ်တော် 89 နေရာမှာ 83 နေရာအနိုင်ရခဲ့တာပါဒီနေ့မှာတော့လွှတ်တော် 93 နေရာအတွဲချင်းပြန်ရမှာဖြစ်ပေမဲ့တိုက်ခန့်ပါတီကတော့အစိမ့်အမှားဖြစ်နေပါတယ်